ရှောင်းတိုင်းဒေသကြီးတောင်မွေမြို့နယ်အထူးထွေအုပ်ချုပ်ရေးမှူးရမဒူဦးစီမှုဆွဲချိုးချတည်ဆုံခဲ့တဲ့ဖြစ်စဉ်ကိုလူသားမှုအဖြစ်ပြောင်းလဲမှုဖွင့်ထားပေမဲ့ကျွလွန်သူကိုတော့ဖမ်းဆီးရမိခြင်းမရှိသေးဘူးလို့တောင်မွေမြို့မှာရဲစခန်းမှာတာဝန်ရှိရဲအရှိကပြောပါရယ်ဒူဦးစီမှုတဦးကျိုးဆွဲချတည်ဆုံမှုမှာအစပိုင်းကတေမိုးတေခင်းနဲ့သာအမှုဖွင့်ခဲ့ပေမဲ့ဇူလိုင်လ3ရက်နေ့ကစပြီးလူသားမှုအဖြစ်အမှုပြောင်းလဲဖွင့်နေခဲ့တာဖြစ်ပါရယ်ဖြစ်စဉ်နဲ့ပတ်သက်ပြီးကျွလွန်သူကိုတော့လက်ရှိအခြေအနေဖန်ဆင်းရမိခြင်းမရှိသေးပါဘူးဆက်လက်ပြီးစုံစမ်းစစ်ဆေးမှုတွေကိုပြုလုပ်နေကရဲလုပ်ငန်းစဉ်အတိုင်းဆောင်ရွက်သွားမှာဖြစ်တယ်လို့တာဝန်မျိုးမရဲစခန်းရဲ့တာဝန်ရှိရဲရရှိတဦးကပြောပါတယ်တင်းဆုံသူဟာတာဝန်မျိုးနဲ့အထွေထွေအုပ်ချုပ်ရေးယုံမှဒူဦးစီမှုဖြစ်ပြီး2019ခုနှစ်မတ်လ15ရက်နေ့ကဝန်ထမ်းအင်အားအတွင်သူ့ရဲ့အခန်းအတွင်းမှကျိုးဆွဲချတင်းဆုံနေရကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်တင်းဆုံသူဒူဦးစီမှုရဲ့အလောင်းကိုစစ်ဆေးရမှာတော့ခေါင်းလေဘင်းနဲ့ဝိုင်းပိုက်တို့မှာဖူးရပုံမဲ့ဒဏ်ရာများရရှိထားတာကိုတွေ့ရှိရပြီးလေဘင်းမှာကျိုးဒဏ်ရာများရရှိခဲ့ကတင်းဆုံရတဲ့အကြောင်းမှာလေဘင်းဖီအားကြောင့်တင်းဆုံရခြင်းဖြစ်တယ်လို့မှုခင်းဆရာဝန်ကြီးကပြန်ကြားထားကြောင်းသိရှိရပါတယ်အစပိုင်းမှာတင်းမှုတင်ခဲ့တဲ့အမှုဖွင့်လှစ်ခဲ့ပေမဲ့လက်ရှိမှာတော့လူတက်မှုဖြစ်ပြောင်းလဲအမှုဖွင့်လှစ်ထားတယ်လို့သိရပါတယ်